နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နဲ့ပဲခူးမြို့ဒေသခံတွေတွေ့ဆုံပွဲမှာတိုင်ကြားစာ250လက်ခံရရှိခဲ့တယ်လို့သိရပါဗျ။အဲ့ဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့လူထုတွေ့ဆုံပွဲကိုမလ15ရက်နေ့ကပဲခူးမြို့မြို့တော်ခမ်းမမှာပြုလုပ်ခဲ့တာဖြစ်ပြီးဒေသခံတွေတင်ပြတဲ့တိုင်ကြားစာတွေထဲမှာမြေယာသိမ်းဆည်းခံရမှုမြေယာငင်းပွားမှုဆိုင်ရာကိစ္စတွေအများဆုံးပါဝင်ကြောင်းတိုင်ကြားစာပေးပို့သူတွေကိုမေးမြန်းမှုအရသိရပါဗျ။အခုထိတော့250ကျော်သွားပြီပေါ့နော်250နဲ့3ထိရောက်သွားပြီဆက်လဲဝင်နေအောင်ပဲထင်တယ်ခဏတော့လူတကယ်ရှင်းသွားတဲ့အထိတော့စောင့်ပေးရအောင်ဟိုကိစ္စတွေကတော့ညီအများဆုံးဖြစ်ပဲဒါယူဆတာပါဒီမှာအများသောအပြင်တော့လေကိုရီးယားရဲ့လုပ်ငန်းခွင်မှာလဲသူတို့ complaint တွေလာကြရင်ညီနဲ့ပတ်သက်တာတွေများပါတယ်အကြမ်းတချို့စီရင်ကိစ္စတွေပါမယ်သူတို့နေ့စဉ်လူမျိုးမျိုးပေါ်မှာအဆင်မပြေတာလေးတွေကိုပြောကြမှာပေါ့ဟိုတန်ကတော့နှစ်ပါးတော့တွေးလိုက်တယ်ဒါအကြောင်းမြေလျှောက်ထားတဲ့ကိစ္စလေးများများဖြစ်စီခြင်းလည်းဆားရတဲ့ဒီလိုလေးတွေလည်းတွေ့ပါတယ်တွေ့ပါတယ်တချို့လည်းသူတို့အချင်းချင်းဟိုဘူကြီးကိစ္စမျိုးလည်းရှိတယ်အစုံပါပဲစုံပါပဲဒါပေမဲ့လုပ်ငန်းရဲ့အတွေ့အကြုံရမှန်းပြီးပြောတာတော့ညီကိစ္စများပါလိမ့်အဲ့လိုဒေတာကန်တွေတင်ပြတဲ့တိုင်ကြားစာတွေနဲ့ပတ်သက်ပြီးတည်တည်ချာချာဖတ်ရှုပြီးတော့သက်ဆိုင်ရာဌာနတွေကလည်းအဖြေပြန်ပေးသွားမယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကပြောပါတယ်အားလုံးဟာတိုင်ကြားဌာနမှာစာရင်းတင်လို့ရပါတယ်ဒီကေရတိုင်းသာဌာနမှာတင်လိုက်တဲ့စာရီကိုကျမတို့ကသိသိချာချာဖတ်ပြီးတော့လေ့လာပြီးတော့သက်ဆိုင်ရာဌာနရံတော့ဖြည့်ပေးမှာပါပြီးတော့ဒီမှာပြောရမှာဖြစ်ရောက်တာမဟုတ်ပါဘူးတကယ်တော့ဒီမှာပြောရတာကဒီတိုင်းသာတင်လာတော့တော့မှမဖြစ်ရဘူးလို့ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာဆိုင်ခတ်တူလိုနဲ့ကျုပ်ပြီးတော့ပဲကျမတို့ပြောလို့ရတယ်တိုင်းသာဌာနမှာတိုင်းဘူးကျမတို့တိုင်းနိုင်ငံနေရာတွေလည်းဖွင့်ထားပါတယ်အဲ့ဒီမှာတိုင်းသာတွေတင်ခဲ့တာပြောတင်တဲ့ကိစ္စတွေကိုအသေးစိတ်ပြောလို့ရပါတယ်ဒီမှာတော့အချင်းချင်းအခွင့်အရေးလို့ရတဲ့အခါမျိုးဒီမှာမဖြစ်စေချင်ပါဘူး။ဒါပြင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့ပဲခူးမြို့လူထုတွေ့ဆုံပွဲမှာလည်းဒေသခံတွေကမြေယာသိမ်းဆည်းခံရမှုနဲ့မြေယာအငင်းပွားမှုတွေကိုအများဆုံးတင်ပြခဲ့ကြပြီးပညာရေး၊ကျန်းမာရေး၊ရေကြီးမှုပြဿနာတွေကိုလည်းဆွေးနွေးတင်ပြခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဟာပဲခူးမြို့ခီးစဉ်အတွင်းရှင်မော်တော်စေရီတော်ကိုလည်းတွားရောက်ဖူးမြော်ခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဟာပဲခူးတိုင်းဒေသကြီးခီးစဉ်ကိုမလ14ရက်နေ့ကစတင်ခဲ့တာဖြစ်ပြီးပြည်내တာယာဝတီမြို့တွေကိုတွားရောက်ခါလူထုတွေ့ဆုံပွဲတွေပြုလုပ်ခဲ့ပါတယ်။